ဖက်ဒရယ်နဲ့ပတ်သက်တဲ့သဘောတဘာဝကိုပြည်သူများသိရှိစေရေးအတွက်ရည်ရဲဖက်ဒရယ်ဆိုင်ရာအလို့ယုံဆွေးနွေးပွဲကိုစကန်နန်ဒေတာကြီးမောင်ရခိုင်မောင်ရမြို့တော်ခမ်းမဆောင်မှာဇွန်လ30ရက်နေ့ကနေဇွန်လ31ရက်နေ့အထိနှစ်ရက်ကြာကျင်းပပြုလုပ်ခဲ့ပါတယ်အခုလိုအလုံးယုံဆွေးနွေးပွဲပြုလုပ်ရတာနဲ့ပတ်သက်ပြီးဦးဆောင်ဆွေးနွေးသူတို့ဖြစ်တဲ့ Community Response Group မှာ Program Manager ကိုသရိုးအောင်ကအခုလိုပြောပါတယ်။ကျွန်တော် Federal တိုင်းပြည်တွေကမှာပေါ့ကျွန်တော်ရှေ့ကျတဲ့ Federal တိုင်းပြည်တွေရှိတယ်။ကျွန်တော်အခုနောက်ပိုင်းကျမှဒီပြောင်းလဲရေးပေါ့နော်လုပ်လာတဲ့ Federal တိုင်းပြည်တွေရှိတယ်။အဲ့ဒါထူတော့မထူဘူးပေါ့နော်။အဲ့တော့ America လိုနိုင်ငံမျိုးကြတော့သူတို့ကဟိုပါပေါ့နော်။တကယ်ဟိုအရင်က Confederation ခေါ်တာပေါ့နော်။ဒီနေရာကစုပြီးတော့မှအဲ့ဒီဖြစ်သွားတာ။အခုကျတော့ကျွန်တော်တို့ဒီ Conflict အလုံးကတို့တိုင်းပြည်တွေကြတော့ဖြစ်တယ်ဆိုတော့အပေါ်က centralized အရင်အပေါင်းတယ်အဲ့တော့ centralized အပေါင်းတွေဆိုဆီဖြည့်လျှော့ပြီးတော့မှကျွန်တော်တို့ဒီ federal သွားတဲ့ပုံစံဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီအဓိက decentralization တို့ our anarchy ဝေချင်းပေါ့နော် distribution of power ပေါ့နော်အဲ့မျိုးအကြောင်းတွေနောက်တစ်ခုရှိတာဒီ tactical federalism ပေါ့နော်ဘယ်နာရေးနဲ့ conflict တွေဘယ်လိုဖွဲ့ဝင်မလဲနောက် natural resource တွေဘယ်လိုဖွဲ့ဝင်မလဲနောက် local government နောက်ကျွန်တော်ဒီ decentralized အုပ်ချုပ်ရေးပေါ့နော်အဲ့ဒါဆို federal ကဘယ်လိုကျင့်သုံးလဲဆိုတော့အဓိက federal မှန်တိုင်းကြီးတွေကိုကျွန်တော်တို့အလုံးယုံဆွေးနွေးပွဲမှာအာဏာခွဲဝေခြင်းဗန်နာရေးနဲ့အခွန်ကိစ္စခွဲဝေခြင်းဒေသန္တရအုပ်ချုပ်ရေးဖက်ဒရယ်ကျင့်သုံးရေးစတဲ့အချက်တွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါဗျ။